ကြတော့သူက Clover Rain ကိုမှငွေရောင်ပေါ့နော်လက်စွပ်ကြီးပဲတီးတန့်မှာမယန်းကအော်တာလေးပါရှင်ဒီမှာပါ Clover Rain နေကြီးပဲပေါ့နော်အကုန်လုံးဒီဒါတွေအကုန်လုံးငွေရောင်လေးပေါ့နော်သူကလက်ဆောင်ပေးမို့ဆိုပြီးမှာထားတာပါရှင်ဒီမှာလက်ဆောင်ပေးဖို့ဆိုပြီးတော့ပေါ့နော်ရင်းနေကြီးပဲပေါ့နော်သမီးရဲ့တငယ်ချင်းလေးတွေကိုလက်ဆောင်ပေးဖို့ဆိုပြီးတော့လာမှာထားတဲ့ Clover Rain လေးခွင့်ပါရှင်ရမ်းလာပါတယ်ပြီးရင်လေဒီအနောက်မှာလဲပေါ့နော် adjust လေးပါတယ်ပေါ့နော်ဒီမှာပါ adjust လေးပါပါတယ်လက်စွပ်ပေါ့နော်သေးတဲ့သူရောလက်ကြီးတဲ့သူရောအဆင်ပြေပါတယ်ရှင်မှာပါမာယူအပေးရဲ့အမကိုကျေးဇူးအများကြီးတင်ပါတယ်ရှင်